ရှင်ဒီနေ့ကတော့အားလုံးပဲချင်နေတဲ့ကြရဲခရမ်နဲ့တော်ပင်လေးတွေပေါင်းစပ်ပြီးတော့ကလလလလေးတခုပြလို့မြင်တော့ဒီဗီဒီယိုလေးမှာကြည့်ပြီးတော့အလိုတကူ like ပြလို့လို့ရပါတယ်ရှင်ဒီနေ့ကတော့မမကအစိမ့်နဲ့ပိုင်အောင်လေးရောထားတဲ့ခရမ်ကောင်းလေးတစ်မျိုးရဲ့ပေါင်းစပ်ပြီးတော့ခရမ်လေးတွေကလစ်ပေါ်မှာရည်ဆွဲလိုက်ပါမယ်ရှင်ဒါကတော့ထွက်လာတဲ့ပုံစံလေးကအယောင်ဆက်လေးတွေကအယမ်းချက်ဖို့ကောင်းတယ်နော်အစိမ့်အောင်လေးမှာပန်းစီအောင်လေးနဲ့ဆိုတော့အယောင်လေးကနော်လိုက်မယ်လို့တော့ထင်မထားတော့ဒါပေမဲ့ထွက်လာတဲ့အချိန်မှာတော်တော်လေးမိုက်ပါတယ်အဲ့တော့ကလစ်ပေါ်မှာအပြည့်ရည်ဆွဲလိုက်မယ်နော်ပြီးတော့ရဲ့နော်ဒီခရမ်လေးတွေကသူကော်တမျိုးပဲဖြစ်တဲ့တော့ကြမလို့ကော်တက်ကြီးထပ်တုံးနေစရာမလိုပါဘူးဒီခရမ်လေးပုံမှာပဲတော်ပင်လေးတွေကိုကိုယ်စိတ်ချရွေးချယ်ပြီးတော့ကတ်လိုက်ပြီး6နိုင်ရနေပြီးတော့24နိုင်ကြားထဲမှာအထူပါပုံမှုတည်ပြီးတော့ချောင်းအောင်ဆောက်ရပါမယ်ရှင်ကျန်တဲ့တစ်ဖက်ကိုလေခုနကတစ်ဖက်တိုင်းပဲချစ်စရာကောင်းတဲ့မတူတဲ့အယုတ်ကလေးရွေးပြီးတော့အလားဆင်လိုက်ပါမယ်။ကဲခုဆိုရင်တော့6တော့ပါပြီရှင်။အရင်ဆွဲဆောင်မှုကောင်းပြီးတော့ချစ်စရာရန်ကောင်းပါတယ်။ကိုရော့ဒရမာကိုတရေရလိုက်ပါနော်။